ားလုံးပဲမင်္ဂလာပါရှင် KNR Entertainment Channel လေးကိုအားပေးနားဆင်နေကြတဲ့ပရိသတ်များရှင်ကျွန်တော်တို့ရဲ့ KNR Entertainment Channel လေးကနေဒီနေ့မှာတော့ပရိသတ်တွေကစာရေးဆရာဖုံးကျွယ်ရေးသားထားတဲ့တိုင်းတမာအာမန်လို့အမည်ရတဲ့တိုင်းစာအုပ်လေးကိုနားဆင်ကြတော့မှာပဲဖြစ်ပါရဲ့ရှင်ဒီနေ့ပရိသတ်တွေနားဆင်ရမှာကတော့အပိုင်း9ပါနားဆင်ကြည့်ပါဦးရှင်ကြာချိန်ကလေးတန်းမာမာနဲ့အော်ဟစ်အမိန်ပေးလိုက်ပြန်နေစစ်သေးခုနှစ်ဦးမြေပေါ်ကဆင်းပြီးတော့ဝဲယုံရှိရာကိုရောက်လာကြပြန်နေမူလရှိနေတဲ့စစ်သည်သုံးဦးနဲ့အတူပူပါပြီးတော့ဆဲရောက်အားနဲ့ဝဲယုံကိုဝိုင်းဝန်းပြီးတော့ဖမ်းဆီးကြတယ်သူမကကိုဘော့ပညာသုံးပြီးတော့လင်းမြန်စွာပဲနေရာပြောင်းပြီးတော့ရှောင်တိန်နေတယ်ဆဲရောက်ဝိုင်းဖမ်းသည့်တိုင်ဝဲယုံကိုမိအောင်မဖမ်းနိုင်ကြသူမကိုလိုက်ဖမ်းရင်အချင်းချင်းထိမိကလဲသူလဲကွဲသူကွဲဖြစ်ကုန်ကြတယ်ဘလို့ဖြစ်နေကြတာလဲကဲဟေးအားလုံးဝိုင်းပြီးတော့ဝိုင်းဖမ်းကြကွာကြာချေရဲ့ဒေါသတကြီးအော်ဟေးအမိတ်ပေးလိုက်တန်ပေါ်လာပြန်နေကျန်နေသေးတဲ့မြင်းစစ်သည်20ကလည်းမြင်းမော်ကဆင်းပြီးတော့ပြေးလာကြတယ်လူအင်အောက်30နဲ့ဝိုင်းဖမ်းရင်တော့ဝန်ယုံအနေနဲ့လူအောင်ရှောင်းနိုင်ပေမဲ့တမီးဖြစ်သူကဲ့ဖို့ထိခိုက်မှာစိုးရကြောင်းကဲ့ကျင့်ကပြေးလာသူတွေကိုငကားတိုင်းနဲ့ဆီးပြီးတော့တိုက်ခိုက်လိုက်တယ်ကဲ့ကျင့်ရဲ့လက်ဝါးရချက်ကြောင့်စစ်သည်9ဦးလောက်မြေကြီးပေါ်လဲကျသွားတယ်။တိုင်းပြည်ညာမတက်တဲ့စစ်သည်တွေနဲ့တိုက်ခတ်ရလို့ကဲ့ကျင့်ကအင်းမြစ်အပြင်ရိုက်ထုတ်ခြင်းမပြုဘဲနဲ့လက်ဝါးရချက်ကိုအာရုံသုံးပြီးတော့ရိုက်ထုတ်ခဲ့တာကြောင့်အဲ့ဒီစစ်သည်တွေကအနေငယ်နာကျင်ရုံးကလွဲလို့ပြင်းပြင်းထန်ထန်တဲရအနာတရမဖြစ်။ဒါပေမဲ့စတင်ရင်ဆိုင်မှုရနဲ့မိမိတို့ဘက်ကလူ9ယောက်လဲကျသွားရတဲ့အတွက်စစ်သည်တွေကထိတ်လန့်ပြီးတော့ရှိကိုအရဲမတိုးကိုပဲခြေလန်းတုံရက်ကုန်ကြတယ်အဲ့ဒီအချိန်မှာဝန်ယုံကလည်းကိုဘော့ပညာတုံးပြီးတော့လေးမြန်စွာပြေလွာတင်းရှောင်နေရကစစ်သည်တွေကိုအကျော်လမ်းပိတ်သွားခဲ့တယ်တယောက်ပြီးတယောက်အကျော်ပိတ်ခံရပြီးမြေကြီးပေါ်တပိုင်းပိုင်းလဲကျကုန်တယ်မိမိလူတွေအခြေအနေမဟန်တော့ကြောင်းတွေ့ရတဲ့အတွက်အကြချင်းထိတ်လန့်လာတယ်အဲ့ဒီနေရာမှာပဲစက်မနေဘူးတော့ပဲထွက်ပြေးဖို့ပြင်တယ်ဒါပေမဲ့ဝန်ယုံကကြာချင်းကိုထွက်ပြေးဖို့ခွင့်မပြုကြာချင်းရှိရာကိုလင်းမြန်စွာပြေးဝင်သွားပြီးတော့လက်ကုတ်ကိုကင်ပြီးတော့ဖမ်းချုပ်ထားလိုက်တယ်ကြာချင်းဘလို့မှခုခံရုံးကန်ခြင်းမပြုနိုင်ပဲကြာချင်းရဲ့လက်ထံမှာကုတ်ကုတ်ကလေးအဖမ်းခံလိုက်ရတယ်ကဲကြပါဦးကဲကြပါဦးသူတပါအပေါ်မောက်မောက်မာမာနဲ့အနိုင်ကျင့်မှုဝန်မလေးပေမဲ့မိမိအသားနာမှာကိုအလွန်ကြောက်တဲ့ကြာချင်းအလန့်နဲ့ကြာကုန်းအော်တယ်ကြံနေသေးတဲ့စစ်သည်15ဦးကလည်းကြာချင်းအဖမ်းခံနေရပြီဖြစ်လို့ဘာလို့ရမှမသိပဲနဲ့ကြောက်အအနဲ့ရက်နေကြတယ်ဈေးလမ်းမကြီးရဲ့တစ်ဖက်တစ်ချက်မှာရှိနေကြတဲ့လူအပေါင်းတို့ကလည်းထိတ်လန့်ကြပဲလူရကိုပြေးကုန်ကြပြီဖြစ်လို့အဲ့ဒီနေရာမှာကဲ့ကျင့်တို့မိသားစုနဲ့ကြာချင်းရဲ့လူတွေပဲရှိတယ်ဟဲ့လူတွေနည်းနည်းလေးမှမလောက်ကြနဲ့နော်ကျမပြောတာကိုနားမထောင်ရင်တော့ရှင်တို့သခင်လေးခေါင်းပြတ်ပြီးသားမှတ်ပြီးတော့သူမကလေးတန်းမမနဲ့ချင်းချောက်လိုက်လို့စစ်တီတော်တွေတုတ်တုတ်တောင်မလုံရဲကြတော့အကိုကြီးဒီလိုဘယ်လိုစီရင်မလဲစေတကြလက်တကြဖြစ်အောင်လုပ်ပြလိုက်ရမလားဝမ်ယုံကကဲ့ကျင့်ကိုလမ်းမေးရဲ့အလိုလေးလေးဒီလိုတော့မရက်ဆက်ကြပါနဲ့ဗျာချမ်းသာပေးပါတနာပါအောင်ဗျာချမ်းသာပေးပါကြာချင်းကပြာပြာတလဲပဲတောင်းဝင်အတနာခံနေဒီလောက်ထိတော့မလုပ်ပါနဲ့ညီမရနည်းနည်းပါးပါးလောက်ဆုံးမပြီးတော့ပြန်လွတ်လိုက်ပါစိတ်ထားရိုးဖြောက်ပြီးတော့ရန်သူအပေါ်မှာတီးခန့်ခွင့်လွတ်တတ်တဲ့ကဲ့ကျင့်ကပြန်ပြောလိုက်တယ်။ဟုတ်ကဲ့အကူကပြန်လွတ်စေချင်တယ်ဆိုရင်လည်းလွတ်ပေးပါမယ်။နောက်နောက်ဝမောက်မောက်မာမာနဲ့ပြည်သူတွေကိုမစော်ကားရအောင်တော့ကောင်းကောင်းဆုံးမပေးလိုက်ရမယ်။ဝန်ယုံကအဲ့ဒီလိုပြောပြီးရနောက်တော့ကြာချင်းရဲ့လက်စက်နဲ့ချီးစစ်တွေကိုဆွဲဖြုတ်ပြစ်လိုက်တယ်။ကြာချင်းကဝက်အော်တယ်လို့အော်ဟစ်ပြီးတတိလိပြီးတော့မူးမေသွားတယ်။ချီးစစ်လက်စက်တွေအဖြုတ်ခံထားရမှုကိုသမားတို့တွေနဲ့ကုရင်တော့ကောင်းစွာပျောက်ကင်းနိုင်တယ်။ဒါပေမဲ့ကြာချင်းအဖို့အိတ်ရာထဲမှာနှစ်လလောက်မထဘဲနဲ့အနားယူနေရမှာဖြစ်တယ်။ကဲအကူသွားကြစို့။ဝန်ယုံကတတိလိနေတဲ့ကြာချင်းကိုမြေကြီးပေါ်ကိုချပြီးရနောက်တော့ကဲ့ကျင့်ကိုလမ်းပြောတယ်။အဲဒီနောက်တော့ကဲ့ကျင့်နဲ့ဝန်ယုံတို့ကသမီးလေးကဲ့ဖူးကိုလက်တွဲပြီးအဲဒီနေရာကခြေလန်းတွတ်တွတ်နဲ့ရှောက်လန်းထွက်လာခဲ့ကြတယ်။စစ်တီတွေကကဲ့ကျင့်တို့ကိုဟန့်တာခြင်းမပြုဝန်ကြပဲမြေကြီးပေါ်လဲကျနေတဲ့ကြာချင်းကိုပဲဝိုင်းအောင်ဖေးမှပြုစုပေးကြတယ်။ကဲ့ကျင်းတို့ကခြေလက်တွတ်တွတ်နဲ့ရှောက်လန်းလာခဲ့ကြရာလမ်းသွယ်လေးနှစ်ခုကိုကျော်လွန်မိချိန်မှာ
အင်းအားတထောင်လောက်ရှိတဲ့မြင်းတတတဝိုင်းပိတ်ထားတာကိုတွေ့ကြရတယ်။ကဲ့ကျင်တို့ကချက်ချင်းပဲနောက်ကျောင်းပြန်လျှောက်လာပြီးတခြားလမ်းတစ်ခုကလက်ထွက်လာခဲ့ကြတယ်။အရီလန်ထိတ်မှလည်းမြင်းတတတပိတ်ဆို့ထားကြောင်းတွေ့ရပြန်တယ်။ကဲ့ကျင်တို့အဖို့ထွက်ပေါက်မရှိတော့ထွက်သွားနိုင်မယ်လမ်းတိုင်းကလေအံမြို့ဆောင်တပ်သားတွေကမြင်းကိုကြီးစီးပြီးတော့ပိတ်ဆို့ဝိုင်းရန်ထားလိုက်ကြလိမ့်မည်။ကဲ့ကျင်တဲ့ဝန်ယုံတို့ရဲ့တိုင်းပညာအစွမ်းမြင့်မှာထက်မြက်ပေမဲ့ဒီလောက်အင်းကြီးအကြီးနဲ့ဝိုင်းရံထားမှုကိုထိုးပေါက်တိုက်ခိုက်နိုင်စွမ်းမရှိ။ကြာချင်းတို့လူစုတိုက်ခတ်ခြင်းခံရကြောင်းတရင်ကြားသိရတဲ့အတွက်လေအံမြို့ဆောင်တပ်မှုကြီးကကြာချင်းတို့ကိုတိုက်ခိုက်သူတွေကိုဖမ်းဆီးနိုင်ဖို့တိုင်အင်အားအပြည့်အဝခင်းကျင်းပြီးတော့ဝိုင်းရံထားတာဖြစ်တယ်။ညီမဝန်ယုံရင်မြို့ဆောင်တပ်တွေကတော့ပတ်ပတ်လည်မှာဝိုင်းရံနေကြပြီ။ဘယ်လိုလုပ်ကြမလဲ။ကဲ့ချင်းကဝန်ယုံကိုမေးလိုက်တယ်။ဒီတိုင်းဆိုရင်တော့မြို့ပြုံထွက်ဖို့မလွယ်တော့ဘူး။တနေရာရာမှာဝင်ပုံးနေမှာဖြစ်မယ်။ဝန်ယုံကပြန်ဖြေတယ်။ဘယ်နေရာမှာသွားပုံးရမှာလဲ။နင်းတော်ထဲမှာဝင်ပုံးတာအကောင်းဆုံးပဲ။ဟာညီမလည်းကြံ့ကြံ့ဖန်ဖန်ဒီလောက်အဆောက်အအုံတွေများတဲ့နင်းတော်ထဲသွားပုံးနေ။ပိုက်ကုန်နဲ့ဝင်တိုးတဲ့ငါးရီလိုဖြစ်ကုန်မှာပေါ့။ကျမတို့နင်းတော်ထဲမှာဝင်ပုံးနေမယ်လို့ဘယ်သူမှတွေးမိမှာမဟုတ်ဘူး။အဲ့ဒါကြောင့်နန်းတော်ရဲမှာလိုက်ရှာပြီးတော့ရှာဖွေကြည့်ဖို့လဲစဉ်းစားမိကြမှာမဟုတ်ဘူးလေသူတို့ကနန်းတော်ရဲလိုက်ရှာကြည့်ရထားဘလို့မှရှာမတွေ့အောင်ပုံအောင်နေနိုင်မယ့်နေရာတခုနန်းတော်ရဲမှာရှိပါတယ်ဘယ်နေရာလဲနွေရာသီစံနှင်းဆောင်ရဲ့ဥယျာဉ်ထဲမှာရေရကွန်တခုရှိရဲ့အဲ့ဒီရေရကွန်နောက်မှာလျှို့ဝှက်လိုင်းကူတခုရှိရဲ့အဲ့ဒီလိုင်းကူရှိတဲ့အကြောင်းကိုဘယင်းရဲ့ဝန်ကြီးလေးပါးရေပဲသိတယ်ကျမတို့အဲ့ဒီလိုင်းကောင်နဲ့သွားပုံးနေသူတို့တွေဘလို့မှရှာတွေ့နိုင်မှာမဟုတ်ဘူးအဲ့ဒီလျှို့ဝှက်လိုင်းကောင်ရှိတဲ့အကြောင်းကိုညီမဘလို့လုပ်ပြီးတော့သိရလဲဖေဖေပြောပြထားလို့သိရပါကဲ့ကျင်တဲ့ဝေယုံတို့အချီအကျစကားပြောနေကြစဲမှာသူတို့ရှိနေတဲ့လမ်းသွယ်လေးတဲကိုမြို့ဆောင်စစ်တီတွေအဖွဲ့တစ်ခုဝင်ရောက်လာတယ်အဲ့ဒါကြောင့်ကဲ့ကျင်တို့တုံ့ဆိုင်မနေကြတော့ပဲအင်ခေါမိုးမော်ကိုတက်လာခဲ့ကြတယ်ကဲ့ကျင်ကတမီးဖြစ်သူကဲ့ဖူးကိုကြောပိုးပြီးခေါ်ဆောင်လာတယ်ကဲ့ကျင်တဲ့ဝန်ယုံတို့ကအိမ်ခေါမှုတစ်ခုကတစ်ခုခုံကျော်ကူးပြီးတော့နန်းတော်ရှိရာဘက်ကိုလာခဲ့ကြတယ်။ကဲ့ကျင်တဲ့ဝန်ယုံတို့နန်းတော်ရဲ့ကိုရောက်လာခဲ့ကြတယ်။နန်းတော်ဝင်းကအလွန်ကြယ်ဝန်းလာပြီးတော့နန်းဆောင်တွေကလည်းအဆောင်ဆောင်အခဲငယ်ရှိပြီးတော့များပြားလာတယ်။ကဲ့ကျင်အဖို့နန်းတော်ရဲ့မှာအရောက်ဝင်မှုတိတ်မခဲလာပေမဲ့နွေရာသီဆန်းနန်းဆောင်ကိုလိုက်လံရှာပွေးရတာကတော့မလွယ်လာပဲ။မရောက်ဘူးတဲ့နေရာဖြစ်တဲ့အပြင်ပုံရှိုးကွယ်ရှိုးလိုက်ရှာနေရတာကြောင့်အတော်ပဲအခက်တွေ့နေရတယ်။တနေ့လုံးလုံးလို့ဘာမှမစားမတော့ရပဲပြေးရွာပုံးရှောင်နေရတာကြောင့်ကဲ့ကျင်းတို့ကဝမ်းထဲမှာတကြုံကြုံနဲ့စားလောင်လာတယ်။ကင်အားလျော်စွာပဲစပိုးဆောင်သားကိုရောက်ရှိသွားတဲ့အတွက်စားတော့ဖွဲရတွေကိုတိတ်တဆိတ်ဝင်ယူပြီးတော့ဝမ်းဖြည့်ကြတယ်။ဆက်လက်ပြီးစိတ်ရှည်လက်ရှည်ဇွဲကောင်းကောင်းနဲ့ရှာကြတဲ့အခါမျက်နှာ9နိုင်ကျော်ကျော်လောက်မှာတွေရသည်စန်းနှန်းဆောင်ကိုရှာတွေ့ကြတော့တယ်။အချိန်ကာလကဆောင်းရသည်ဖြစ်တာကြောင့်တွေရသည်စန်းနှန်းဆောင်မှာလူသူကင်းရှင်းနေတယ်။အဆောက်အအုံအနေငယ်လောက်ပဲရှိရဲ့။တွေရသည်စန်းနှန်းဆောင်ကိုရောက်ပြီးတော့ဥယျာဉ်ထဲမှာရှိတဲ့ရေဒဂုံကိုအလွယ်တကူပဲရှာတွေ့ကြတယ်။ဟောဒီမှာရေဒဂုံတော့တွေ့ပြီ။ရေဒဂုံရဲ့နောက်ဖက်မှာလျှို့ဝှက်လိုင်းကူတစ်ခုရှိတယ်။အဲဒီလိုင်းကူရဲ့ဝင်ပြီးတော့လေးငါးရက်လောက်ပုန်းနေလိုက်ရင်ဟိုလူတွေကမြို့တွေမြို့ပြင်မြေလန်ရှာရာတောင်မှကျမတို့ကိုတွေ့မှာမဟုတ်ဘူးရေကုံရှိကိုရောက်တဲ့အခါဝန်ယုံကကဲ့ကျင့်ကိုလမ်းပြောလိုက်တယ်ဒီလိုင်ကူထဲမှာဝင်ပုံးတာတော့ဟုတ်ပါပြီစားရည်တောက်ရည်အောင်ဘယ်လိုလုပ်မှာလဲအကိုတို့မှရိတ်ခါကြောက်တွေလည်းပါလာတာမဟုတ်ဘူးဟာအကိုကလည်းအတွေးခေါင်ပြန်ပြီဒီနေ့ကစပိုးဆောင်နဲ့တိတ်မှာမဝေးတာစပိုးဆောင်ကစားတောက်ခွေရတွေကိုတိတ်တိတ်လေးယူပြီးတော့စားကြတာပေါ့ဘာခက်တာမှလို့ဟုတ်တာပဲကဲရေဒီကုံကိုဖြတ်ပြီးတော့လျှို့ဝှက်လိုက်ကြရဝင်ကြစို့ကဲကျင်တဲ့ဝေယုံတို့ကအဟုန်ပြင်းစွာကြနေတဲ့ရေဒီကုံကိုဖြတ်ကြော်ဖို့ပြင်ကြတော့တယ်ရေဒီကုံရဲ့ရေလုံးအဟုန်ကအလွန်ပြင်းထန်တယ်အတွေ့အားကောင်းတဲ့ကဲကျင်တဲ့ဝေယုံတို့အဖို့ရေအားအဟုန်ကိုခန္ဓာရည်အားရှိပေမဲ့ငါးနှစ်သမီးကဲ့ဖူးလေးကတော့ရေအားအဟုန်ကိုခန္ဓာရည်ရှိမှာမဟုတ်အဲဒါကြောင့်ကဲကျင်ကငကနိုင်တိုင်းကွယ်တကွယ်ရိုက်ထုတ်ပြီးရေအားအဟုန်ကိုညာလက်နဲ့ပင့်တင်ထိမ့်ပြီးတော့ဘယ်လက်နဲ့သမီးကိုရင်ခွင်မှာပွေ့ဖက်ပြီးတော့ရေရကွန်ကိုဖြတ်လို့ဝင်ရတယ်။ကဲ့ကျင်ရဲ့နောက်ကဝေယုံလဲထတ်ကြမကွာဝင်လိုက်လာတယ်။ဝေယုံပြောတဲ့အတိုင်းပဲရေရကွန်ရဲ့နောက်မှာလျှို့ဝှက်လိုင်းကူတစ်ခုရှိနေတာကိုတွေ့ရတယ်။
လိုင်ကူရဲကိုခြေလန်းသုံးလဲလောင်ရှောက်လန်းဝင်ပြီးတော့အတွင်းဘက်ကအသက်ရှူတဲ့ခတ်တဲ့တဲ့ကိုသူတို့ကြားရတယ်ကဲကျင်တို့ရှေ့ကိုဆက်မလျှောက်တော့ဘဲနဲ့ချက်ချင်းပဲတုံ့ရလိုက်တယ်ညီမအယမ်းမဝင်နဲ့အထဲမှာလူတစ်ယောက်ရှိနေတယ်ကဲကျင်ကငကိုကြားလေတဲ့နဲ့ဝမ်ယုံကိုတီးရိုးပြောလိုက်တယ်ဝမ်ယုံကကဲ့ကျင်တော့တောတာအာယုံမကောင်းတာကြောင့်အသက်ရှူတဲ့ကိုမကြမီဒါပေမဲ့ခင်မုန်းတဲ့ရဲ့တတိပေးမှုကြောင့်ခြေတံကိုရက်လိုက်တယ်။လိုင်ကောင်းထဲမှာအလင်းရောင်ဝိုးတော်ဝါပဲရှိတယ်။ကဲ့ကျင်တို့ကဝိုးတော်ဝါအလင်းရောင်မှာမျက်စိကျင့်တာမရသေးတာကြောင့်ဘာကိုမှမမြင်ရပဲနဲ့ရှိနေတယ်။အခုလိုအခြေအနေမျိုးမှာလိုင်ကောင်းထဲမှာရှိနေတဲ့သူကသူတို့ထက်တပတ်တာနေတယ်။အဲဒီလူကလိုင်ကောင်းထဲမှာရှိတဲ့မိုးရွာအလေးရောင်မှာမျက်စိကျင့်တာရနေမှာဖြစ်လို့သူတို့ကိုတွေ့မြင်နိုင်ပေတယ်။အဲ့ဒါအပြင်ကဲ့ကျင့်တို့ကအလေးရောင်ပိုအားကောင်းရာလိုင်ကောင်အဝါကိုကြောပေးပြီးရက်နေတာကြောင့်လိုင်ကူအတွင်းဘက်ကကျင့်တော့ကဲ့ကျင့်တို့ရဲ့အသွင်ပြင်ကိုထင်ထင်ရှားရှားပဲတွေ့မြင်နိုင်ပေတယ်။ဒီလျော့ဝက်လိုင်ကူရှိနေတဲ့အကြောင်းကိုတော်ယုံတန်ယုံလူမသိနိုင်ဘူး။ပြီးတော့အရှင်ပြင်းပြင်းနဲ့ဒရဟောစီးကြနေတဲ့ရေတကောဖျက်ပြီးဝင်နိုင်ဖို့ကတိုင်းပြညာအတော်အဆင့်မြင့်မြင့်တက်ထားမှဖြစ်နိုင်မယ်။ဒီတော့လိုင်ကူထဲမှာရှိနေတဲ့လူဟာအဆင့်မြင့်တိုင်းသမားတယောက်ဖြစ်မှာသေးကြတယ်။အစိတ်အိုးရဖုတ်လို့ပေလယ်ဘလူးသိန်းချွန်းတို့ဖြစ်နေရင်အခက်ပဲ။အဲဒီလူဟာငါတို့ဝင်လာတာမြင်ရတာနဲ့အတံမပြုတ်ပဲငိမ့်နေပုံထောက်ရင်တော့ငါတို့အပိုင်တိုက်ချင်လို့ချောင်းနေရဖြစ်မယ်။ဒီတော့ငါတို့ကလက်ဥအောင်စလိုက်တာအကောင်းဆုံးပဲ။ဝါယုံကအဲဒီလိုစဉ်းစားဆုံးဖြတ်ပြီးတော့ဆောက်ခဲတလုံးကိုကောက်ယူပြီးတော့လိုင်ကူရဲကိုလမ်းပစ်လိုက်တယ်။လက်နက်ပုံပစ်နေအတိုင်းအတွင်းအားကိုတုံးပြီးတော့ပစ်ထက်လိုက်တာဖြစ်တာကြောင့်ဆောက်ခဲလေးကလွင့်ပြန်လာတဲ့အရှင်ဟုံအတော်ပဲပြင်းထန်လာတယ်။ဒီဆောက်ခဲလေးနဲ့ထိမှန်ခြင်းခံရပါကသက်သာမှမဟုတ်။အရှင်ပြင်းစွာလွင့်ပြန်ဝင်ရောက်သွားတဲ့ဆောက်ခဲလေးကိုတစုံတရာနဲ့စီးပြီးတော့ရိုက်ချလိုက်တဲ့ကိုသူတို့ကြားရတယ်။မောင်ယူဝိုးသွားတာအလင်းရောင်ရှိနေတဲ့နေရာမှာအရှင်ဟုံပြင်းစွာဝင်လာတဲ့ကြောက်ခဲလေးကိုအမိအယရိုက်ချနိုင်တဲ့အတွက်အဲ့ဒီလူရဲ့တိုင်းပညာစွမ်းကအတော်ကောင်းကြောင်းထင်ရှားနေလိမ့်မည်။ဝန်ယုံကနောက်ထပ်ကြောက်ခဲသုံးလုံးထပ်ကောက်ပြီးတော့လမ်းကြောင်းသုံးနေရာခွဲလို့ဇက်တိုက်ပြစ်ထက်လိုက်ပြန်တယ်။ခဲသုံးလုံးကလိုက်ကူအတွင်းဘက်ကိုအဟုံပြင်းစွာလွင့်ပြန်ဝင်သွားကြတယ်။ခဲလုံးမင်းကိုတစုံတရာနဲ့ရိုက်ချပြစ်တဲ့သုံးတက်ဇက်တိုက်ပေါ်လာပြန်တယ်။အဲ့ဒီအချိန်မှာကဲ့ကျင့်ကဝိုးရွာအလေးရောင်အောင်မှာမျက်စိကျင့်တာရလာပဲဖြစ်လို့ခုအတွင်းမှာထိုင်နေတဲ့လူတယောက်ရဲ့အသွင်သဏ္ဍာန်ကိုခောက်ဝါးဝါးမြင်ရတယ်။အဲ့ဒီလူရဲ့ရုပ်သွင်ကိုတော့ထင်ထင်ရှားရှားမမြင်ရသေးဘူး။စပင်းတွေရှုပ်ပွားနေပြီးတော့လက်မတို့တွေချောင်းကင်ထားချောင်းကိုသာသိရတယ်။ဝမ်ယုံပြစ်လွတ်လိုက်တဲ့ကြောက်ခဲတွေကိုအဲ့ဒီလူကဒုံနဲ့စီးပြီးတော့ရိုက်ထုတ်နေခြင်းပဲဖြစ်မယ်။ညီမသေအစ်တစ်မြင်နေ။ဂူထဲမှာရှိနေတာအိုရန်ဖုန်ပဲဖြစ်လိမ့်မယ်။ကဲ့ကျင်ကဝန်ယုံကိုတတိပေးပြီးတော့ပွေ့ချီထားတဲ့ကဲ့ဖူကိုသူမလက်ကိုလမ်းပေးလိုက်တယ်။ကဲ့ကျင်ရဲ့စကားကိုကြားရတဲ့အခါဝန်ယုံရဲ့စိတ်ထဲထိတ်ကနေဖြစ်သွားတယ်။တခြားလူဆိုရင်တော့သူမမကြောက်။အစိတ်အိုးရံဖုတ်ကိုတော့အနေငယ်ရွံ့နေ။အစိတ်အိုးရံဖုတ်ကပင်ကိုစိတ်ထားရုံမှာကောက်ကျစ်တဲ့အပြင်တိုင်းပရိသတ်ချက်အတုကိုအဟုတ်ထင်ပြီးတော့အပြင်းထန်လေ့ကျင့်ရကထူးဆန်းတဲ့ပြောင်းပြန်ဆောက်ထိုးတိုင်းွက်တွေကိုတက်မြောက်နေလို့အိုရန်ဖုတ်နဲ့ရင်ဆိုင်တိုက်ခတ်ရင်အနိုင်ရဖို့မလွယ်။သမီးလေးတော်ကြာကြရင်ဖေဖေနဲ့မိမိတို့ရန်သူတယောက်ကိုတိုက်ခတ်ရတော့မယ်။သမီးလေးဘာမှမကြောက်နဲ့နော်။ဘေးနားမှာငငယ်လေးနေအတန်လည်းမထွက်စေနဲ့။ဝန်ယုံကကဲ့ဖူကိုအသာတီးလို့ပြောဆိုတတိပေးလိုက်တယ်။အဲဒီနောက်တော့သူမကဘင်းကိုအတန်နဲ့မဟုတ်ပဲအတန်ဖြတ်ပြီးတော့စူးစူးရှာရှာအော်ပြောလိုက်တယ်။အစိတ်အိုရဖို့မတွေ့တာကြပြီဒီမှာပါလာလုပ်နေရလဲလိုင်ကိုတဲ့ကဘာတုတ်ပြန်မှုမှာပေါ့မလားသူတို့နေရာအတော်အံ့အားတည်နေကြတယ်အစိတ်အိုရဖို့ကအလုံးမှန်ထောင်းတဲ့တိုင်းသမားတစ်ယောက်ဖြစ်တယ်အခုလိုနာမည်ကိုထုတ်ဖို့စိန်ခေါ်မှုမျိုးနဲ့ကြုံရရင်တော့ငြိမ်ငြိမ်လေးပဲရှိအပြင်းအထန်တိုက်ခိုက်ပြဲပဲဖြစ်တယ်အခုဘလို့မှတုတ်ပြန်ခြင်းမပြုတ်ပဲငြိမ်ငြိမ်တာကအတော်ပဲထူးကြတယ်ဒီမှာအစိတ်ကောင်းရင်ဘလို့ဖြစ်နေရလဲခါရိုက်လို့မမထောင်နိုင်တော့ဘူးလားထွက်လာခဲ့စမ်းပါရှင်တပွဲတလန်ရှင်ကြရဒီလိုလိုင်ကူထဲမှာယုံနေကောင်တို့အောင်းနေရမရှက်ဘူးလားဝန်ယုံကစူးစူးရှရှအတန်းနဲ့ထပ်ပြောလိုက်ပြန်နေလိုင်ကူရဲ့လူကဘလို့မှပြန်မပြောငြိမ်သက်လို့နေတယ်အကို तू ကဘာမှမလုပ်ပဲငြိမ်နေတာအတော်ထူးကြတယ်ဘလို့အကောက်ညံမျိုးကျန်နေလဲမသိဘူး
จำมาโหตูใจยาจาลูพี่เซมพี่ไหมดีรออกูอ่ะในกันไหนได้เนี่ยซาใจจีเซมาในกันไหนได้เนี่ยใจใครเจ้าตูดีได้ยินแค่ไม่ได้ได้เปล่าวัยยังก้าแก่จริงก็ดีรอเบี้ยวสูอาจารย์ไปเลยจ้ะแก่จริงก็ใช่ก็เล่นแต่ตัวบีในกันไหนได้เงื่อนเด็กวัยย้ายทุ่งเลยจ้ะอเมริกาแก่ใจดีฮะကိုယ်ရဲ့မှာရှိရလူကအလဲနဲ့ကြအော်ဟစ်ပြီးတော့ဘယ်ညာလက်ဝါနှစ်ဖက်ကိုလှုပ်ရှားပြီးတော့မူမတူတဲ့တိုင်းခွက်နှစ်ခွက်ရိုက်ထုတ်ခုခံနေအတွင်းကလိုင်းတိုင်းခွက်နှစ်ခွက်ကိုဘယ်ညာခွဲပြတိုင်းပညာသုံးလုံးလက်နှစ်ဖက်နဲ့တပြိုင်တည်းရိုက်ထုတ်ခုခံလိုက်တာဖြစ်လို့အဲ့ဒီလူဘသူဘဲဝါဖြစ်ကြောင်းကဲ့ကျင်ရိတ်မိလိုက်တယ်ဟာနောင်တော်ကျုံးပဲ့ထုံးပါလားကဲချင်းကဝမ်းသာအားရအော်ဟစ်ပြီးတော့မိမိရဲ့တိုင်းခွက်ကိုပြန်ရုပ်သိမ်းလိုက်တယ်။အဲဒီလိုကဲချင်းကငကနိုင်တိုင်းကိုပြန်ရုပ်သိမ်းလိုက်ချိန်မှာကျုံးပဲ့ထုံကတော့ပြန်လဲခုခံတဲ့အတွင်းကလိုင်းတိုင်းခွက်ကိုမရုပ်သိမ်းမိရကြောင့်ကဲချင်းရဲ့ဘေးညာပခုံးနှစ်ဖက်ကိုလက်ဝါးရဲချက်နှစ်ခုထိမိသွားတယ်။ကဲချင်းကကိုဟန်ကိုမထိနိုင်မဲနဲ့ဖိနိုင်လက်လဲကျသွားတယ်။တိုင်းခွက်တွေအားပြိုင်ပြီးမှကျွံဝင်လာတဲ့လက်ဝါးရဲချက်တွေဖြစ်တာကြောင့်အင်းအားပြင်းထန်ခြင်းမရှိကဲချင်းကကိုဟန်မထိန်နိုင်မဲ့ဖိနိုင်လျက်လဲကျသွားပေမဲ့ဒဏ်ရာအနာတရမဖြစ်ခလေးဆိုကြီးမတွေ့ရတာအတော်ကြာသွားပြီနော်ဘလို့လောက်ပြီးတော့ဒီလိုင်ငူထဲမှာလာကုန်နေရလဲလိုင်ငူထဲမှာရှိနေသူကအစိတ်အိုးရန်ဖို့မဟုတ်ပဲနဲ့ခလေးဆိုကြီးကျုံးပဲ့ထုံတာဖြစ်ကြောင်းသိရတဲ့အတွက်ဝေယုံကပင်ကိုအတန်နဲ့ပြောဆိုရန်တွေ့လိုက်တယ်ကျုံးပဲ့ထုံကဝေယုံရဲ့အမေကိုပြန်မဖြေပဲမမလို့ရင်မလို့အသွင်မျိုးနဲ့ကဲ့ချင်းကိုလမ်းပြောတယ်စိတ်မရှိပါနဲ့ညီတော်ရမိို့ပက်လက်လဲကြအောင်လုပ်ဖို့မရည်ရွယ်ပါဘူးမိကဘာမပြောညာမပြောနဲ့ငကနိုင်တိုင်းတုံးပြီးတော့တိုက်လာတော့ငါလည်းအခုလိုပြန်ကူးခံရတာပဲလေတရောင်းစားရဲ့ငကနိုင်တန်းဟာတိတ်အင်အားပြင်းတာကွာဒီလိုပြန်မကူးခံလို့ကိုမဖြစ်ဘူးစိတ်မဆိုးပါနဲ့နော်ကဲ့ချင်းကဘာမှမပြောပဲရီမိုးကလဲကျနေရကပြန်ထလာတယ်ဒီမှာကလေးဆိုကြီးသူများလဲကြအောင်လုပ်ပြီးမှလေပြေထိုးမနေပါနဲ့ကျမမေးတာကိုဖြေပါဦးရှင်အေးပါဖြေပါမယ်လူတယောက်ရဲ့ရုံကြောက်လို့ဒီလိုင်ငူထဲမှာလာဝင်ပုန်းနေရပါခလေးဆိုကြီးကျုံးပဲ့ထုံကပြန်ဖြေတယ်ဩသိပြီအင်ကူးကိုရှောင်ရင်လို့ဒီမှာလာပုန်းနေရဦးဝန်ယုံကပြောလိုက်တယ်အမလေးလေအဲ့ဒီနာမည်တော့မပြောစမ်းပါနဲ့သူ့နာမည်ကြားတာနဲ့ငါမှမျက်နှာဘလို့ထားရမှတော့မသိဖြစ်နေတယ်သူကငါ့နောက်ကိုအတင်းလိုက်နေတော့ငါမှပြေးစရာနေရာမရှိတော့ဘူးလေအဲဒါကြောင့်သူရှာလို့မတွေ့ရအောင်ဒီထဲမှာလာပုန်းနေရပေါ့သူရောအခုဘယ်ရောက်နေလဲသူကနန်းတော်နာတီငါ့နောက်ကလိုက်လာသေးတယ်ငါနန်းတော်ရဲ့ဝင်ပြေးမှာပဲသူမျက်ခြေပြတ်သွားတယ်ခုဆိုရင်နန်းတော်ရဲ့မှာငါ့ကိုလိုက်ရှာနေမယ်ထင်တာပဲဒီလိုဆိုရင်ရှင်ဒီလိုင်းကိုအပြင်ကိုထွက်တာနဲ့သူနဲ့တိုးမိမှာပေါ့အေးဟုတ်တယ်အဲဒါကြောင့်ငါအပြင်ကိုလုံးလုံးကိုမထွက်ဘူးဒါပြင်စားစရာတောက်စရာတွေဘယ်ရရလဲရှင့်မှာရိတ်ခါကြောက်ပါလာလို့လားပါမလာဘူးသူ့ရန်ကြောက်လို့အပြင်ကိုလည်းအစားအစာထွက်မရှာနိုင်ဘူးဒီတိုင်းပဲအငတ်နေရတယ်အဲ့ဒီတော့ဝန်ယုံရဲ့ကောင်းထဲမှာစိတ်ကူးတစ်ခုရလာတာကြောင့်စကားလမ်းကြောင်းကိုချက်ချင်းပြောင်းလိုက်တယ်သမီးလေးရေသမီးရဲ့ဗိုက်အီနဲ့သွားဆော့ကြည့်ဝန်ယုံကအဲ့ဒီလိုပြောပြီးတော့သမီးလေးကဲ့ဖူကိုကျုံးပဲ့ထုံးစီကိုလွတ်လိုက်တယ်ငါတို့မလေးอ่ะချစ်စရာလေးပါလားဒီလောက်ချစ်စရာကောင်းတဲ့သမီးတယောက်ရထားတာမင်းတို့သိကံကောင်းတယ်ကျုံပဲ့ထုံကရီရီမောမောပြောလိုက်တယ်ကျုံပဲ့ထုံကတိုင်းပြည်ညာမြင့်မှာထူးထွန်ပြီးတော့အသက်အရွယ်အိုမင်းနေပြီဖြစ်ပေမဲ့ခလေးဆန်ပြီးတော့ပျော်ပျော်ပါပါနေတတ်သူဖြစ်တယ်မျက်နာကလည်းအမြဲပြုံးချိုနေတယ်အဲဒါကြောင့်တခဏအတွင်းမှာပဲကဲ့ဖူကကျုံပဲ့ထုံကိုရင်းနှီးခင်မိသွားပြီးတော့တီတီတာတာစကားပြောပြီးတော့အတူဆော့ကစားနေတယ်အဲ့ဒီတော့ဝန်ယုံကကဲ့ချင်းကိုလိုင်ကူအဝနာကိုလက်ထုတ်ခေါ်သွားပြီးတော့တီတို့ပြောဆိုတိုက်မိနေအစိတ်အိုရန်ဖုံးနေပင်လယ်ဘလူးတင်းချူးတို့ကိုနေနည်းမှုဟာတိတ်မလွယ်ဘူးအိုရန်ဖုံးဟာတိုင်းပရိသာအတုကိုအဟုတ်ထင်ပြီးတော့အပြင်းထန်လင်းကျင်တာစက်ကန်စုံအိုးတိုးသူလိုဖြစ်ပြီးတော့တိုင်းပညာအစမ်းပြားတွေတက်ထားတယ်ပင်လယ်ဘလူးတင်းချူးဆိုတာကလည်းအိုရန်ဖုံးနေတိုင်းပညာတင်ပက်ဆိုတော့အစွမ်းဆောင်သေးမှာမဟုတ်ဘူးဒီတော့အကိုအနေနဲ့အားကိုနိုင်မယ့်အကူကြီးရှာထားဖို့လိုတယ်။ဟုတ်တယ်ဘသူ့ကိုသွားပြီးတော့အကူကြီးခေါ်ရမှာလဲ။အကိုရဲ့သွေးတောင်နောင်တော့ကျုံးပဲ့ထုံးကအကောင်းဆုံးအကူကြီးပေါ့။နောင်တော့ကျုံးပဲ့ထုံးကအားကိုရတာတော့မဟုတ်ပါရဲ့။ဒါပေမဲ့သူကအင်းကူးနဲ့မျက်နှာချင်းမဆိုင်ခြင်းလို့
Lagu abian lama tu abe ni ni dah. Belum lama pula, orang pono nengi ni ni ama, wahai ku naik malay. Di dua mabu bane, ingu ada ni ayah ama, jadi nenek lau jejak dabo panjau thalai. Kaisa ini dua mabu. Ni ma aja ama sobau. Tapi me ingu abe ni ama tuh asam le. Pula ingu asadu ya thau. Tu abe belum lama pula jejak panah naik malay. Aku lu a anak bayi ni mabu hauda. Ingu tu yang sabu dah yeji apa? Tu aja jauh cahaya buat macam apa? Tu aje jauh mau yau tu ambil ya sembilu bobi lai iya be. Aje jauh awing kepala yau tu aye. Tu belu mah pihon cuit jauh mah mahabu. Tari cuma jauh cahaya mah. Di luar lopu aku ni ne, tapi aku dulu mah dah biasa mah. Kekeke, ni mah tapi apa? Aku tapi aku dulu aye. Lemian ni aku biasa time ni cakap pihon aku. Lain gua ni aku pihon awing lah cari. Kepuga, jombe tunggu milo bi kuasi biro soga zani dago, tuai zaya. Hey, milo sekarang biro gue segun ni jala, zaya ni balik siapa mau? Turu gue milai ka, jombe tunggu biro le. Ni bau, soso biro le bapa masam ni enggak kenyi aso, aku le belu le biro sani apa ni le? Aye ye dua le belu ni ke le? Wah yang ka pihon biro le? Ngadi lagi gue yang ni ya. Di ni bahasa itu ia siwi, tu ne dua bahasa lo abian tua biro asal dua dua macam ayuh, bahasa lo sih, tu ne dua bahasa lo asal dua dua tua macam ayuh mu, bahasa ini dua biro ada apa ni ari, di lo soi sahaja itu asal sahaja bahasa di le, kau ye lo mah ye lo emyai biro, jadi lo dua biro, ha di lo ramal lo bahne wang yang ye asal macam apa ni, tu ye lo bahne ni apa? Saya kau sih nak kau ni cakap yo, ngadu sahaja tau siapa ni tu siapa bila, ngadu sahaja tau siapa siapa no, bila kau kau lupa bila me. Siapa yang bila no? Tiga bila, tiga, menyau. Jombet tunggu, kini sekarang yang awal dia cakap lupa yang nado, wajah kau luar aja kau sebila. Cuma ruah asyik orang pun ne, pelajar belum tahu no kau, tak kau ni ni mo, jangan yau tarik. Eh, siapa cuma ruh yang kuya me? Benar le. Orang pungne tanya ni apa, tanya cuma pura la. Hobi le. Tuh siapa sebenar senji kualun dua bilia, di luar susah nyusah pia dua la. Di dua bilu dalam tinir luar tinir jalan, aku belu lupa pihon bola la le. Hari esok ruh cuma le titi caca matiu, aku pelai belu tanya cuma tu deperi mai yang tangja ni apa tiye. Raja tu lo neng ni juga bocah sini ya be, perlu le, wahai guna ni mahal lah. Di lo lusur lumba ni lo neng ni ni ama, biar ni biar lepas ini lo pih mula, wahai guna pih mabo. Kuma so ini dekat ini yau yau gua mana, dekat ini insan biar jadi ni jadi kan ni rumah cuit pih mula yau. Pih bala gua, ini dekat gua pih ham mana, ini gua yau lah biar dah naik sana, perlu wahai pih ni ni ngah cuit pih mabe. Di dua bahama bumi bane, tu asyik jaya ambri esin kau dah beli, cuma mah, nenek lau jadi tu bermu panca utara lagi. Tazo, siapa tu ala anak siapa bina itu bau? Ha, tazo tiga orang bo, mepi wayau sulu be, yang tiga ni. Di esin siapa ni lau sama, nenek mahu bunyi bau nasi lau tu asyik cuma betalai sama, nenek bau nasi lau jai no tu pipi ngah pipi di dua mah be. Cuma betul ngah wanda ayah beli. Di luar jaga panjang jalur berpihak malay, nanti luar jaga panjang jalur cuma tahu yude. Kau mabi di luar sulle pihak barai. Tuda labi menaus seno, menu ngah kau ngah aguni benai barai. Di luar sulle cuma seno dua sah tau dui, tua sah game. Aku lu biar punya luar jaga wanyonga, lain gua abian gua cuit dui. Nai gua luar jaga kau wanyong biar yau lai. Wanyong ye le cema, yang cemian zai ni teku balai. Wanyonga, ari temen zaino, jombe tunggu pilih deh. Jombe tunggu caca me, yang temen zaino asin tunggu pilih deh. Yang temen zaino asin lese ma temen heli ari api balai. Ha, temen heli ni song ni apa bela? Baisan ni ane ajo me. Jombe tunggu ari lu biar me ane ajo. Temen heli ari ku ayah paya sah tau ni ari. Jombe tunggu sah tau ni zema be. Wanyonga, kacin ku meyi piar biro. Langgu wagu kau dah bi tiri opio re, cuma sebuzah ma sah tau teh tua yu ini, ingu tu la ya deh, he, hola, pernah ma tu ya le, sebuzah bi na sound ku piat tua ini tu mi ya be,
तू ना उनका नौ उनका लाइक आरो तू नीरे नहीं आओ ले ती क्या यार इंगु आप लोग भी लो नए नौ रे मानी नहीं नाले तू आ नए नौ इंदु चियाओ यां सांबु यो नीरे आवे यहाँ तक हम लोग जामा तू सिओ गोने निमा तो आ जा रहा पो ओ ठाने निमा उठ कूप यो आऊं मैं पाम्या ले अगरो देखो ये दाव पियामिया बे नहीं नो पापा रो रिया सो ही नहीं जामा बे ऐरा बुलो लोग ले हाँ गोवा ले महोत दाव जो भी हो पुणे भी आमा भी तुम्हारो पियामिया के नो ये जी ले कैसा शीलो लाई लोग नहीं आवे सो भी हो तुरो नाले जामा ले में इंगु ऐसे जो हम प्रिय सिंह भी हो पो बे नहीं बो बे ये ऊजा भी नो जाया काम आ भी है भ्या जाने तक आंगो जा भी हो जो बैठो ने के पुरो ने ने चाय चाय एक भी हो तो आ जा रहे खारो कैसे ने वो यूं लोगा लियो वे लाइन गांव का अता अच्छा लगे जा रहे वो यूं का कैसे गो असाउंड को शिया को लैंप या खोला रहे अरे असाउंड का अटो जी मारे तभी मैं असाउंड ना मा असाउंड जा सुलो सिद्धि गा ऊबे शिनी ला को तो यारे कैसे ने वो यूं लोगा को वो अपने ना तो भी माउंट को भी असाउंड सिद्धि वे को अलवाड़ को जो प्या लो असाउंड ना को अयाव ला नहीं गए जा रहे जा नहीं ये कैसा हुई बे इंगु आसाउ नौ फे पाया अखेने खेने मासी ने ने याव ता ये गैं जाऊं ही अनाउ फे पाई हो लागे ये गैं जाऊं अनाउ फे मासी ने अखेने कुछ हो याव जाए का वह यंगा अता या लाए जाए असाउ मासी ने दचा अखेने का जगा पे भी मी पे लिया शी जावे में अरे अखेने बरिंग आरो पे भी आने प्यो डोरे अली याव ले छोटू अनी ने कैसे ने वह यंगो बरिंग बाउना मा जा लाए मी जाए मा अखेने का कब्यार वो चीनो यो सोनी दंगो चाला यारे वो यंगा कैसे गो काउंटर चल सब यो अच्छा बेबी है ना उठा पर रेमाउ ठगा का चोलो अखेने वो इंदौरे कैसे ले वो यो ये ना का नहीं दौरे अखेने सेवे बले लाऊं शी है ते दागरे चलाऊं ने ते दाजा वो एक खुशी है ते दाजा वो वो माँ सीवी को एक खुश होना है अरे अम्यो दमी का गाउजी बवा को फेशो थारा फेलो फुए वे फ्यू ने रेज बे नुए को टू यारे बोलो ले इंगु जिमा ने नुए दुलो याव सामु यो पाला लो ने आले वो योगा नौ सा जगा सो लाई जे करे मोमा कभी आयु ने रे इंगु का लन द्वा दलो ठाइने या का ठा या लाई जे मेरो बुदु ले दियो पाला लो जा रा ले इंगु का अन ओ हने मिले जमा अशे जो दाई से आजी वह यो सुये तमी वह यो मा चाउ जे म्या हिमा वटा ताईनी नो पले वे मा शिने जमा ने टुई गे भुजा रे ली मेने भी ला वह यो गा नो तो आदो बे प्यान प्यो रे ओ ए ए ए मम्मी भी हुआ गा कैसे म होला अरे एकारो मा इंगु गा कैसे ने वह यो नो गो मम्मी तो आप यो काउंटर ने ने प्यो लाई जे इंगु गा मुइला यांग युआ मा जों बे थोंग गो टुई गे बिया नाउ जों जों बे थोंग ये नाउ गा अटिन ती या खें बियो लाई ला गे जों बे थोंग गा इंगु गो म्यचे प्या बियो अलु योंग ट्वट पिए नाई मु चू जा रे ताबे मे अलुए ने म्यचे प्या लो मया नाई मे शी ने अया ने पी तु गा पी लाई तु गा लाई ने नाउ सों नो ली अन नी बियो मा शी ये ने नो रे गो डांग शाउ ला जा रे ने नो रे गो याव टे खा रो इंगु गा जों बे थोंग गो लाई शा लो मया रो बे म्यचे प्या त्वा गे रे नैनो रे माशी ये टने या मा चों बे चों पों आउ ने मेलो ट्वे मी आ जा इंगु का ये गैं जाई माशी ये नैनो दु टिया को फैसी भी अरे नैनो दु अतुए अयाउ साउ नी गे इंगु का यू ने नैनो मा मी बिया ने टबा फिर नी गे बुरा फिर आ जा नैनो ये या टले से ट्वे को ना ले अरे अबे नैनो रे मा नैनो दु प्यो प्यो ओ ओ तो नाउ नी बाशी ये अट्वे इंगु ये अयाउ साउ मुगो बदु मा मी ये मी इंगु का नैनुए दु अयाउ साउ ने गे येगा नैनुए मा ले ले तो ला बियो चों बे चों गो ला शा ने गे या सबो जों गो असा ता दुए यु बो टेटे सै ला गे दे वन योंग गा इंगु गो ट्वे मि ममी गे या फिदे मिनो ने या बा गे सा ने नैन नो रे विन ला जा रा ले इंगु गा के चिन नो गो मी दे नैन नो रे यो म याउ कु लो विन जी जा रा बा वन योंग गा ब्यान फिदे मिनो नैन नो रे शाउ जी रों हो गाउ चों बे थों म्या म ट्वे मि जाउ ला नाउ नो चों बे थों आ बा गे सा नैन नो रे मा शी नि मा ले तू आ अशे चों ओ याउ नि बी ब्या के चिन गा खट्टी री ने विन ब्यो रे हे के चिन म हौ ता रे ब्यो म नि ने चों बे थों आ दी नैन नो रे ओ ठ्वट पी ला रे औसा ब
Belum lama beliau asyik jual yang ni amal. Tu mah asyik jual dua buah bahagian mama sih bu. Ibu kali dah mama ni win pior eh. Kecengah, wayang lu sekarang pior kau tu mah. Beri ye lemah cewa, jauh jauh ah ah dah pihak aja. Belum tak pior ya mama tiada be. Besar hang dah ni, sih ni. Air lo wayang kah, jauh win pior aje. Siapa tu yudan pior aku? Siapa tu dia caca senar jili? Jom berdua yau jadi awasi. Siapa lo mewu tu mih mah bu? Siapa nenek itu yang sambu yo, nenek orang mana ni nabi me? Tuh lo yau jadi awak belo lo bu yo, nenek orang mana lo ya malle? Tuh mah yau di sisi ni bye bye nai nai pial lo, ingu ka ni zaman tu nai me, ingu ngai ngai pial doai. Mimi ye pri ye singgah tegu, ingu cowai lawi pial cow, si mimi ye cuy, wayau ngai sa pial le. Jom berdua nenek ni ba, ni gu awak muni me cuy pial doai. Elok pial doai ni lemah, cemaru ni sombu ye. Tomorrow ni aduh tuh pepe leh balar eh, pepe aduh baca koyo gaya ni, cuit je lara leh lumi yo. Tuah mai mai yuk dia aja. Ba, tuah ngau mai mai yuk lu pior dala. Ingu ga kecah ni lida ni pior eh, eri rawan yuk ga kapi aga ya ben sekarang kau pin pior eh. Ah, mahu bu mahu bu, cuma pior je lu aji lu sekarang mah doa lah ba. Tu pior lah ga, asyam masih ya mai mai aja. Tu nau ga tak kau kau lagi lu, pin ni ya lah ba eh. Lu awal ni mabih naik lu, akhir tu ni wilu pior eh. Pepe ya, tu pih kau tenar ane. Tu asyik cuma tuan ibu pior eh. Tu awal itu baru lekhan eh. Jadi pepe ya, cuma ro ni aku, sih sih tuan kain beliau. Tu korang ya ro, cuma itu asyik cuma lapu buat ni ke deh. Sih hati ni orang mah tu lapu sani, tetapi lu tuan mah aku. Tu marga yau di sisi ni, mende de pior lah lu. Ingu ka, wah yau pior ni sekarang aku, aku umel lu cuma yang jin tuan lu ni. Ingu ka, nampaknya alun kamu yo, agen baru tu yang pade. Tama antenui masuk ino, wayang ye leza cakup, alun aku, yang cema yang mui bime. Aku lo, ingu ka, jombet tunggu dua lusi alun bie bia ni bio. Jombet tunggu, kono ni lang mana mana, nau yau kan lai le shabu gaya lo, si bime lu bime le pini raja, wayang ye sekarang le kan yau ji dua jen pade. Ingu ye, mana muiya ku cibi. Mimi ya sekarang, lekang yang jin dua mimpi caw, wang yang agak kami ye. Rajang tu marga sekarang pihak beliau nusa sekarang sura. Cuma pihak pihak ni ada apa meme? Siapa dah sih yang jin yang mimpi ni? Keh, cuma lu tahu rumeh. Kau mah bilai. Kulo jang sung tiara jitu cuma le. Tuah sengah meme, ngaruh tu potong yang cuma pihak naik dia. Dia tu sih ni le sih jual lagi dah me. Minu ni aw jauh dua pemiu, macam jawa si nelo sudah mari. Uang ni aw bau jaya bazi. Ingu ka, abis lo pior sobi, perlu ni gaga abis aku kontrol tuare. Di lo sura leter nasi apa no? Tuan nang do jauh betul, tu tu sura lelai pini syara. Kecik aw saya macam ni lihat ni piore. Dulu zal zal show jiwa aku ya, cinta no le tuha tu pi le dua jawa le me. Wayung ka pi piore. Every now to, get zine wang yung nuka ye gen sang ka tupi liu wai lai gu shi ya gu bian la ge zare. Liu wai lai gu gu, get zine u bian yao la zare ka, zong bai tong ne ge pu lu, ni ni cai cai, ing mo za ni zai pi zang, du ya re. Ki entertainment channel li gu, abe na si ni zare puri tam ya shi. Tomorrow ye ki entertainment channel li ya ni, di ni ma puri ta dui na si ge ya ra ka ro. Sa ye siya pong jue ye. ไอ้เดี๋ยวมาอาเหมือนลูกมีอะไรท้ายสาวเลยแบบพี่บาร์เองทีนี้ประเดี๋ยวดูน้าเสียงแกอะไรกันหรอที่สาวเลยเอาไปคุณเนี่ยป่ะน้าเสียงอาเป็นยังไงประเดี๋ยวเดี๋ยวเช่นสิ่งใดก็จะจู่ๆไปเจอสิบบาร์เอง